ပတ်စင်ကနာတစ်ခုဖြစ်တဲ့သတင်းတွေကအင်္ဂလိပ်စာစီစဉ်အလေးရောက်ပါပြီ။သတင်းတွေမှာပါရှိတဲ့အင်္ဂလိပ်စာစကားလုံးသုံးလုံးတွေကိုလေ့လာနိုင်မဲ့ဒီစီစဉ်ကိုတော့မင်းသားသစင်အောင်နဲ့အတူတင်ဆက်ပေးထားပါရရှင်။ No uncertain terms sure atone yin song sa chin mare uncertain sura ga myi ya ra ma ti cha ra terms sura di ma wo ha ra atone nu lo su lu ra mo no uncertain terms sura myi ya ra ma ti cha ra ma shi khan khan ma ma shin shin lin lin lo su lu ra ba okay ba di no uncertain terms sura atone go be american nai ya yu yi thana pyo kya pauk ga myama nai ngai ne sai ne pisa ma le taw mu ba de from the ASEAN chair Cambodia in this case and other ASEAN leaders who warned the junta in no uncertain terms not to carry out these executions ASEAN junta Cambodia ne de cha ASEAN khaw saung ni ga democracy lo sha su ni ko ma kwen pye phu sit khaw si ko shin shin le le mit tan yak khan tri pe ta mit tha de kaisa phit de lo american nai ngai thana pyo kya net price ka pyo da ba ma shin ma lin pyo su tha da ba ma ma shi bu so da wo no uncertain terms so pyo taung nong da phit par de တစ်ဆက်တည်းမှာပဲဒီသတင်းထဲမှာတုံးထားတဲ့ business as usual ဆိုတဲ့အသုံးကိုလည်းကြည့်ကြပါလိမ့် business ဆိုတာကစီးပွားရေးအလုပ်လုပ်ငန်းဆောင်တာနောက် as usual ဆိုတာကတော့ပုံမှန်လိုတာမန်အခြေအနေတိုင်းဆိုတဲ့အဓိပ္ပာယ်ပါဒီတော့ business as usual ဆိုတာဘာမှမဖြစ်တယ်လို့ပုံမှန်အခြေအနေတိုင်းလို့ပြောရပါမယ်ဟုတ်ကဲ့ပါဒီအသုံးကိုပဲ American နိုင်ငံရဲ့ဝန်ကြီးဌာနပြောခွင့်ရပုဂ္ဂိုလ် net price ကလည်းအုံမှုပါတယ် when it comes to the core charge that it cannot be business as usual with the junta. People တချို့နိုင်ငံတွေကလုံလောက်တဲ့ပြည်ထောင်ရှုပ်ချမှုတွေမလုပ်သေးတာကိုတွေ့ရတဲ့အကြောင်းနဲ့ဒီကိစ္စမှာဘာမှဖြစ်တယ်လို့ပုံမှန်အခြေအနေတိုင်းတွားနေလို့မဖြစ်ဘူးဆိုတော့ it cannot be business as usual ဆိုပြီးပြောခွင့်ရပုဂ္ဂိုလ် net price ကပြောထားတာပါ။ဒီတစ်ပတ်မှာတော့ no uncertain terms ဆိုတာနဲ့ business as usual ဆိုတဲ့အသုံးတွေကိုသတင်းတွေမှာဘယ်လိုသုံးမလဲဆိုတော့လေ့လာခဲ့တာဖြစ်ပါတယ်။In this case, and other ASEAN leaders who warned the junta in no uncertain terms not to carry out these executions, that it cannot be business as usual with the junta. ဟုတ်ပါရဲ့ရှင်။ဒီနေ့အင်္ဂလိပ်စာအစီအစဉ်ကိုအပတ်စဉ်တင်ဆက်လာနေတဲ့ Mizzima TV အစီအစဉ်မှာဆက်မျှဝေကြည့်ရှုနိုင်ပါတယ်ရှင်။ဒီအစီအစဉ်ကိုအပတ်ကြည့်ရှုရတဲ့အတွက်လည်းထူးခြားစွာတင်ပါတယ်ခင်ဗျာ။နောက်တစ်ပတ်မှာပြန်ဆုံကြရအောင်ပါရှင်။မြန်မာနိုင်ငံကိုဒီလအတွင်းမှာပဲရုရှားနိုင်ငံရဲ့ဝန်ကြီးဆာဂေးလက်ဗရော့လာရောက်တာကမြန်မာစစ်ကောင်စီကိုထောက်ခံမှုထပ်ပြီးတော့အတည်ပြုတာပဲဖြစ်ပါတယ်။တွန်းလှန်မှုတွေကိုအပြစ်သက်မနှိပ်ကွပ်နိုင်တဲ့မြန်မာအာဏာသိမ်းစစ်တပ်ကိုရုရှားအစိုးရကအသက်ကယ်ကြိုးချပေးလိုက်တာပဲလို့သုံးသပ်သူတွေကပြောပါတယ်။မြန်မာနဲ့ရုရှားစစ်ရေးနဲ့လုံခြုံရေးပူးတွဲလှုပ်ဆောင်ဖို့လက်ဗရော့ကအသာပြေပြောဆိုပါတယ်။သူရဲ့ပြောရေးဆိုခွင့်ရှိသူမာရီယာဇက်ခရိုဗာကတော့နောက်တနည်းပြောပြီးရုရှားကပူပေါင်းဆောင်ရွက်မှုငြိမ်းချမ်းရေးနဲ့ဒေတာရင်တည်ငြိမ်ရေးကိုဆောင်ကျင်းလာပါတယ်။ရုရှားကနိုင်ငံတကာဥပဒေကိုအခြေခံပြီးအပြန်အလှန်လေးစားမှုနဲ့တဖက်ရဲ့အကျိုးစီးပွားကိုထက်သွင်းစဉ်းစားပြီးတော့လှုပ်ဆောင်တာပါလို့ပြောပါတယ်။ဒါမဟုတ်ပါဘူး။တကယ်တမ်းမြန်မာနိုင်ငံမှာ2023ခုနှစ်စစ်တပ်ကအာဏာသိမ်းတာကိုကုလသမဂ္ဂကမရှုံချဖို့ရုရှားနဲ့တရုတ်ကဟန်တာခဲ့တာပါ။စီအာနာသိမ်းပြီးတော့ရွေးကောက်ခံအစိုးရကိုဖြုတ်ချခဲ့တာပါကုတ်ပြည်သူတွေကိုကိုနေနှင်းဖို့မြန်မာစစ်တပ်ကိုရုရှားကလက်နက်ပစ္စည်းထောက်ပံ့ပေးတာပါရုရှားထုတ်တိုက်လေယာဉ်တွေတိုက်ခတ်ရဲရဟတ်ယာဉ်တွေနဲ့အရက်သားတွေနေတဲ့နေရာတွေကိုလေကြောင်းကတိုက်ခိုက်ပါတယ်ရုရှားထုတ်စစ်လက်နက်ပစ္စည်းတွေသုံးပြီးတိုက်ခိုက်မှုတွေကြောင့်ဒေသတွေမှာလူသားချင်းစာနာမှုဆိုင်ရာအကျပ်အတည်းဖြစ်ရတယ်လို့ The Asia Times သတင်းစာကဖော်ပြပါတယ်ပြီးတော့အရင်ကတည်းကရှိထားတဲ့ပစ္စည်းတွေကြီးမဟုတ်ပါဘူးအာနာသိမ်းပြီးတဲ့နောက်ရုရှားအရာရှိတွေမြန်မာနိုင်ငံကိုသွားပြီးစစ်လက်နက်တွေထပ်ပြီးတော့ရောင်းခဲ့ပါတယ်။ဒါကိုတုံ့ပြန်တဲ့အနေနဲ့ Justice for မြန်မာလူမျိုးအဖွဲ့တွေကမြန်မာစစ်ကောင်စီကိုလက်နက်ပေးနေတဲ့ရုရှားကုမ္ပဏီတွေကိုတန်ခတ်အရေးယူပေးစေချင်တာဖြစ်ပါတယ်။